အားလုံးပဲမင်္ဂလာနံနက်ခင်းပါဒီကနေ့အင်းအားလေးဟိုတယ်ရခင်းပြည်မှာကျင်းပတဲ့ကျွန်တော်ရဲ့ဒူလေးအောင်ထွန်းလေးနဲ့ဒူမလေးဤတင်ဆောင်မော်တို့ရဲ့စိဆက်ပွဲမှာယခုလိုကိုယ်တိုင်ကိုကြစိဆက်ပြီးတော့မင်္ဂလာဝမ်းသာပီတိစကားပြောကြားခွင့်ရတဲ့အတွက်ကြောင့်ကျေးဇူးအထူးတင်ရှိပါကြောင်းနဲ့ဝမ်းမြောက်ဂုဏ်ယူပါကြောင်းဦးစွာပထမပြောကြားလိုပါတယ်ခင်ဗျာကြည်နွေးနွေးလေးအားလင်းတူအေးလေးနဲ့အတူမြခင်စိမ့်စိမ့်လေးပေါ်မှာကျူစုအခန့်ရင်းနဲ့ဆင့်ဆက်မင်္ဂလာအစီအစဉ်ကိုစတင်ခွင့်ပြုပါရှင်အခုပထမဦးစွာမင်္ဂလာဆင်မြင့်ချက်ကိုကြွရောက်လာဖို့အတွက်မင်္ဂလာတတူသားလောင်းဖြစ်လာမယ်မောင်အောင်ထွန်းလင်းနဲ့မိဘများကိုမင်္ဂလာဆင်မြင့်ချက်သို့ချစ်ခင်ဂုဏ်ယူစွာဖြင့်ဖိတ်ကြားလိုက်ပါရစေစီစက်မင်္ဂလာပြုမယ်တတူသမီးလောင်းလေးကိုကျွန်မဖိတ်ခေါ်ပါတော့မယ်ဒေါက်တာအီသင်စာမော်နဲ့မိဘများကိုစီစက်မင်္ဂလာဆင်မြင့်ထက်သို့ကြွရောက်ပါရန်ချစ်ခင်ဂုဏ်ယူစွာဖြင့်ဖိတ်ကြားလိုက်ပါရှင်ရူတာလောင်ပဲမှာဆရာကအမှတ်တရဆီဆက်မင်္ဂလာစကားလေးပြောကြားပေးပြီးတော့သူတို့သမီးလောင်လေးတွေဆရာကြီးကလည်းအမှတ်တရပြောပေးဖို့ဖြစ်ပါတယ်ဒီဒူလေးနဲ့ဒူမာလေးတို့ကကိုယ့်ရဲ့အကျိုးเนาะပြီးတဲ့ကိုတက်ထားတဲ့ပညာနဲ့ကိုယ့်ရဲ့အကျိုးမိမိပါဝင်ခြင်းရဲ့အကျိုးနောက်ပါကိုလုံးမဲ့ industry ရဲ့အကျိုးပြီးတဲ့အခါမှာကိုယ်နိုင်ငံရဲ့အကျိုးကိုလှုပ်ဆောင်ခြင်းအပြင်တစ်ချိန်မှာမြန်မာနိုင်ငံအနာဂတ်တွေပုံမူလှပတောက်ပတဲ့အနာဂတ်ကိုဖန်တီးတဲ့နေရာမှာအုတ်တစ်ချက်သဲတစ်ပွင့်အနေနဲ့ပါဝင်နိုင်ကြပါစေ။တူလေးနဲ့တူမလေးတို့ကလည်းမကြခင်လက်ထပ်ပြီးတဲ့အခါမှာနှစ်ဦးသားပေါ့နော်လူလောကကြီးကိုရှောက်တဲ့အချိန်မှာတယောက်နဲ့တယောက်ခိုင်မြဲသောလက်တွေအတူတူစုပ်ကင်ထိုင်းနဲ့တွေ့ကြုံရမယ်အခက်ခဲတွေပန်သမျှကိုနှစ်ဦးကနေပေါ်နားလည်ဖို့ရှိရှိနဲ့ရဲရဲညင်ညင်ရင်ဆိုင်ဖြည့်ရှင်းနိုင်ကြပါစေပြီးတဲ့အခါမှာလည်းဟိုသားတရားမိတပြာနဲ့ပေါ့နော်ပို့ပြီးတော့ဖွံ့ဖြိုးတိုးတက်တဲ့လူလောကရဲ့အကျိုးကိုဆောင်ရွက်နိုင်ပြီးတော့ဘာသာသာသနာအကျိုးကိုဆောင်ရွက်နိုင်ပေပုဂ္ဂိုလ်သူပုဂ္ဂိုလ်ရဲ့ဇုံတွဲလေးဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းရင်ဤကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်နံပါတ်ကဖေးရတမင်းတက်တော့ဖာတီကောင်ကလေးကျေးဇူးရှင်ပါတော့ရန်ကိုဝမ်းမြောက်ပါတယ်ဒီနေ့အင်မီဒီယက်တာမင်္ဂလာရှိတဲ့နေ့ပါမင်္ဂလာပေါ်မှာမင်္ဂလာထပ်တာပါအဲ့တော့တားလို့တူဒီနေ့ကanother step ပေါ့ first step ကသူရေးထားပါတယ်အဲ့ဒီဟာလေးဖတ်လိုက်ဟတ်ထီသွားမှာအားလုံးဖတ်ခဲ့ကြပါတယ်ဒုတိယတစ်ခါဟတ်ထီခဲ့တယ်တင်မောကြီးပေါ်မှာဟုတ်ခဲ့ကလေးတွေအားလုံးညံကိုအားကျခဲ့ကြပြောမယ်ဆိုရင်ရှေ့ကလူကြီးတွေတော့ငါတို့တော့ပြန်လို့ရင်ကောင်းမလားဆိုပြီးတော့ဖြစ်ခဲ့ကြတဲ့အဖြစ်ပြင်းပြလေးပြုံခဲ့တယ်ဒီနေ့က third step ပေါ့အဲ့တော့ဘေးအများကြီးပုံကြီးပါတယ်တားလို့တူမျိုးပြေးစား
ဲ့တော့သားတော်သမီးတို့ကိုဘေးအနေနဲ့ပေးခြင်းနဲ့လက်ဆောင်ရတော့စတွေ့တဲ့ကတကယ်ကိုလိုက်လိုက်လဲလဲချစ်ကြကြကြတယ်ဘုရားပြောလို့အများကြီးအားရအများအားကြလာအောင်ကိုခင်မင်မှုတွေမေတ္တာတွေထားခဲ့ကြတယ်အဲ့ဒီမေတ္တာတွေခင်မင်မှုတွေနော်အဲ့ဒီတပုဒ္ဓရာတွေကိုတောက်လျှောက်ရှိနေကြပါအဲ့တော့မင်္ဂလာဆောင်ပြီးရင်လဲဘေးမြည်ချိန်ကြပါလေအဲ့တော့သူ့ဘက်ကိုဘက်မိဘနှစ်ပါးကိုတသက်လုံးမမေ့ပါနဲ့သူ့ဘက်ကအဖေမေးလဲကို့အဖေမေးပါပဲကို့အဖေမေးလဲသူ့အဖေမေးပါပဲဆိုတဲ့သဘောနဲ့မိဘနှစ်စုံတွေဟိုຢာသက်ပံရုံးမြေကြအမြဲတမ်းဟိုကြီးစုဆောင်ကြောက်ပေးကြပါအဲ့တော့ကိုရထားတဲ့ပညာတွေနဲ့လူသားတွေကျိုးမြန်မာ professional ကျိုးနော်အဲ့တော့တိုက်ပြီးကျိုးသင်ဖို့နေကြပါလေလို့အဲ့ဒီအပေါင်းတောက်ပြီးလည်းပါလေဟုတ်ပြီနော်အောင်နေဤရယခုဆင်နွှဲတယ်စိစက်မင်္ဂလာခန္ဓာမသည်မင်္ဂလာအခမ်းအနားအားလုံးကိုအောင်မြင်ပြီးမြောက်စွာတင်ဆက်နိုင်ပါစေစောင့်ခြင်းနိုင်ပါစေမင်္ဂလာရှိသောနေ့ရက်များစွာကိုယနေ့မှစ၍အစပြုနိုင်ပါစေကြောင်းသူရှင်တွဲ၏အစပြုနိုင်ပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ပါရရှင်